သောမေအပိတ်တိနေနိုင်ငံခမရှိနေတဲ့ဆိုင်တတရှင်ဒီအလုံးတာလီဇောပါခခိုင်မျိုးစစ် request program အပိတ်တိနေအလုံးတာလီဇောပါနဲ့ကျွန်တော်လက်ခမင်းနိုင် online video assessment page ကစာစင်တဖတ်သူလို့ဆိုရပါခခိုင်မျိုးစစ် request program ကပိတ်တူတောင်းဆိုထားတဲ့ဒီဘောကိုကျွန်တော်ဖော်ရပြရှင်ပါရင်အစောဘဝဆိုထားတဲ့မမသူရှင်ဆိုဒီဟောရှင်တောင်းဆိုထားဆိုပါတောင်းဆိုထားတဲ့နာမည်ကတော့ကိဒါတာလို့ပြရပါတယ်ဝင်းရဲ့စာတီကတော့ကိကျောက်တော်မုံနေလိမ္မာကျေးဇူးကြီးရောကလို့ပြရပါတယ်ဒါတကအခုလရှိမလေးရှားနိုင်ငံပြည်နယ်မှာလို့သိရပါတယ်ဒီကတော့သူထားခင်စားရတော့ကေရေမူမှာရှိတဲ့ရှိုက်သူရှိအတော်ပါတဲ့ကောင်းပါရဲ့ဒီဘက်ဆိုရင်တောက်ဆူထားတဲ့ဘဝရဲ့မဘသူရှိဆိုရင်ဒီကောင်ရှိကိုတောက်ဆူသူကပြည်တိပါရီသူကနားထောင်ပြီးပါနဲ့Don't go leave me